ဒီနေ့ဓမ္မဒေသနာဝင်မျှမယ်ဆရာရွေးချယ်ထားသောဓမ္မကျမ်းစာတော်များနှစ်ပုဒ်ကိုဖတ်ပါမယ်ပထမတပိုက်ကတော့အေဖက်ဩဝါစာခန်းကြီး၄ငွေ၁မှ၇ဖြစ်ပါတယ်ဒုတိယတပိုက်ကတော့အေဖက်ဩဝါစာခန်းကြီး၄ငွေ၁မှ၇ခေါ်တော်မူခြင်းဂျေဇုတော်ကို တင်တို့သည်ခံရသည်နှင့်အထိုက်လျောက်ကျင့်ဆောင်မိကြောင်းသခင်ဖျားအတွက်ကြောင့်အကျဉ်းခံရသောငါသည်တင်တို့ကိုတိုက်တွန်းနှိုးဆော်ပါ၏အရာရာ၌စိတ်နှိမ်ချခြင်းနူးညံ့သိမ်မွေ့ခြင်းစိတ်ရှည်ခြင်းနှင့်ပြည့်စုံသဖြင့်မေတ္တာစိတ်နှင့်ကြောက်ကိုတယောက်တီးခံခြင်းရှိကြ၍အသင့်တင့်ပေါင်းဖော်ခြင်းအဖွဲ့စည်းအားဖြင့်တင်တို့သည်အချင်းချင်း စေတဘောမချမနာတလုံးတဝတီဖြစ်အံ့သောငါကျိုးစားအားထုတ်ကြလောတင်တို့ကိုခေါ်တော်မူခြင်းနှင့်ဆက်ဆိုင်သောမျော်လင့်ခြင်းတပါးတဲ့သို့ခေါ်သွင်းတော်မူသည်နှင့်အညီကိုတကိုဝိညာဉ်တဝိညာဉ်တည်းရှိ၏တခင်ဖျားတခင်တပါးယုံကြည်ခြင်းတပါးဗတ္တိဇံတပါးခတ်သိန်းသောငါတို့၏အဖဖြစ်သောဖျားသခင်တစုတည်းရှိတော်မူ၏ သူဖျားသခင်သည်ခတ်သိန်းသောငါတို့၏အပေါ်မှာရှိတော်မူ၏ခတ်သိန်းသောငါတို့၏အထင်း၌လည်းရှိတော်မူ၏သို့တော်လည်းခရစ်တော်သည်စုပေးတော်မူသည့်အတိုင်းငါတို့သည်ဂျေဇုတော်ကိုအသီးသီးကိုယ်စီခံရကြပြီဒုတိယတစ်ပတ်အနေနဲ့အေဖက်ဩဝါစာခန်းကြီး၄ငွေ၁၁မှ၁၆ဖြစ်ပါတယ် ခရစ်တော်ကိုခရစ်တော်၏ကိုယ်တော်ကိုတည်ဆောက်၍ဓမ္မဆရာ၏အမှုကိုပြုတ်တတ်မိအကြောင်းတန်ရှင်းသူတို့ကိုပြင်ဆင်ခြင်းအလိုငါထိုသခင်သည်လူအချို့တို့ကိုတမန်တော်အရာ၌၎င်းအချို့တို့ကိုပရောဖက်အရာ၌၎င်းအချို့တို့ကိုသာသနာပြုအရာ၌၎င်းအချို့တို့ကိုသင်းအုပ်ဆရာ ဆရာအရာ၌၎င်းခံထားတော်မူ၏ငါတို့ရှိသမျှသည်ယုံကြည်ခြင်းတို့၎င်းဖျားသခင်၏သားတော်ကိုတည်ကျွမ်းခြင်းတို့၎င်းတဏီတညွတ်ကြီးရောက်၍ခရစ်တော်၏ပြည့်စုံခြင်းပမာဏအရက်ဒီဟုသောကြီးရင်သောလူ၏အဖြစ်သို့ရောက်ကြသည့်တိုင်အောင်ဖြစ်သည်အကြောင်းမူကားသူတစ်ပါးတို့သည်လူပရိယေနှင့် အပြစ်တို့သွေးဆောင်ခြင်းကလှည့်ပြားပြောဆိုသဖြင့်ငါတို့သည်နောက်တဖန်ခတ်သိန်းသောဩဝါဒလေတိုက်၍ဖျို့ဖျဲလွင့်သွားသောသူငယ်မဖြစ်ပဲလျက်မေတ္တာစိတ်နှင့်တမာတရားကိုဟောပြောသဖြင့်ဥကောင်းဒီဟုသောခရစ်တော်ပေါ်မှာအရာရာတို့၌ကြီးပွားကြမည်အကြောင်းသည်ထိုဥကောင်းမှ အစ်ပိုင်းတို့သည်အားဖြစ်သဖြင့်တကိုယ်လုံးသည်စစ်ဆက်ထုံးဖွဲ့လျက်အတီးသည်အင်္ကာများကိုငန်းကိုတာတိုင်းပြုပြင်သည်နှင့်အညီမိမိကိုယ်ကိုမေတ္တာ၌တိဆောက်ခြင်းကကြီးပွားစေတတ်၏ကျမ်းနာတော်ညီကောင်မတို့တရားစီပေါ်မှာဖျားရှင်ကောင်းကြီးပေးပါစေ Happy birthday, JVC. ပြောင်းကြနာမှာတော့ကိုချီးမွမ်းပါတယ်လို့နော် ဟုတ်ပါတယ် same to you လို့ပြောမယ်လေကျွန်တော်လဲ JVC ပဲလေအားလုံးက JVC ဆိုတော့နော် same to me ပေါ့ဗျာနော် same to you ပေါ့အာ 29 နှစ်တိုင်းဘုရားသခင်ပို့ဆောင်ခဲ့တဲ့ဂျေဇုတော်ကအထူးချီးမွမ်းစရာအကြောင်းရှိပါတယ်အမ်ကျွန်တော်အားလုံးတညီတညာနဲ့နားလည်ပြီးဝန်ခံလိုက်မယ်လို့ယုံကြည်တယ်ကျွန်တော်တို့စမ်းစားကြမှာဘူး ကျွန်တော်တို့ဘုရားသခင်ကတည်တံ့စီရခိုင်မြဲစီရဖြစ်တယ်ဘုရားသခင်တိုးပွားစီရဖြစ်တယ်ကြီးထွားစီရဖြစ်တယ်ဆိုတဲ့အကြောင်းဝန်ခံလက်ဘုရားသခင်နာမကိုချီးမွမ်းပါတယ်လို့29နှစ်တိုင်အောင်ပို့ဆောင်ခဲ့တဲ့လမ်းကြီးတစ်လျှောက်လုံးမှာ
ဟိုးစားရရပါနော်အသုံးခံခဲ့ကြတဲ့ဓမ္မမှုတော်ဆောင်တွေအသင်းသူတင်သားတွေအသင်းတော်လူကြီးတွေအားလုံးဖျောက်ခင်သားရေကောင်းချီးပေးပါစေလို့ဒီနေ့ကျေးဇူးတင်နေပြောကြလိုပါတယ်လို့ပထမရာစုနှစ်လောက်တုန်းကဟိုကနဦးခရိယန်နေအချိန်ကာလလောက်တုန်းကပေါ့နော်အသင်းတော်လို့ပြောလို့ရှိရင်ကျွန်တော်အခုခင်မြင်တယ်လို့မျိုးသူတို့မမြင်ကြဘူးခဲ့ဆိုအခုခင်ဘယ်လိုမြင်ကြလဲပေါ့နော်ကျွန်တော်ဒီခင်မှာအသင်းတော်လို့ပြောလိုက်လို့ရှိရင်ကျွန်တော်တို့ကဘာမြင်လဲလို့ရှိရင်အချွန်တက်တယ်နဲ့အစာဦးကြီးပေါ့နော်အစာဦးရဲ့အရှင်မျက်နှာစာကြီးမှာဘာအသင်းတော်ပေါ့ဗျာအဲအဲ့လိုလိုပဲမြင်ကြတယ်ဒါမှမဟုတ်လဲအစာဦးချွန်ချွန်ရဲ့အထိတ်မှာလဝါကတိုင်ကြီးနေပေါ့သူဆိုခေါင်းလောင်းစင်မှာပါတဲ့အစာဦးကိုမျက်စိနဲ့ပြင်းမြင်ကြတယ်ဒါကကျွန်တော်တို့ခုနောက်ပိုင်းမှာနားလေတဲ့အသင်းတော်ဆိုတာဟိုဖြစ်လာတယ်ဒါပေမဲ့ကနဦးအချိန်ကာလတုန်းကဟိုးကနဦးယုံကြည်သူတွေတမန်တော်ခေတ်အစအချင်းကလုံးအသင်းတော်လို့ပြောနေသူတို့ကအဲ့လိုမျိုးမမြင်ဘူးသူတို့ကအသင်းတော်ဆိုဘယ်လိုမျိုးမြင်လဲဆိုလို့ရှိရင်လူတွေစုဝေးတဲ့အစုအဝေးတစ်ခုအနေနဲ့ပဲမြင်တယ်ပုံမင်းကျွန်တော်တို့နားလည်အောင်ပြောမယ်ဆိုလို့ရှိရင်အဲ့ဒီအသင်းတော်ဆိုတဲ့စကားလုံးဝါဟာရောကျွန်တော်တို့မူရင်းဘာသာစကားမှာဘယ်လိုခေါ်လဲဆိုတော့ Ecclesia လို့ခေါ်တယ် Ecclesia ဆိုတဲ့ဒါက Greek word သူရဲ့ English meaning ကဘာလဲဆိုတော့ Assembly Congregation လို့အဓိပ္ပာယ်ရတယ် It's not a building ねis assembly so နောက်တစ်ခုကအသင်းတော်လို့သုံးတဲ့ ecclesia ဆိုတဲ့စကားလုံးဝေါ်ဟာရသည်ကျွန်တော်တို့ christianity အတွက်ပဲသူကတည်တန်းထုတ်တဲ့စကားလုံးလည်းမဟုတ်ပြန်အောင်အခုဘက်ကနိုင်ငံရေးနဲ့ပတ်သက်တဲ့အဖွဲ့အစည်းဆိုလည်းသူက ecclesia ဘက်သို့သုံးကြတယ်ဘယ်အစည်းအဝေးထိုင်လဲဆိုတော့ ecclesia သုံးကြတယ် it's not a word for just for the christianity you know ဒါပေမဲ့ဟိုတတိပံကဟိုကျွန်တော်တို့သူတရားရုံးရှိမှာကျွန်တော်တမန်တော်ဝတ္ထုမှာကြည့်လို့ရှင်တရားရုံးရှိမှာသူအမှုရင်ဆိုင်နေရရှိမှာသူတရားဆွဲကြတဲ့အခါမှာသူကပြောပြတယ်လေကျမ်းသမိုင်းနောက်ကျောင်းကိုပြောပြတယ်မောရှေတို့ဘာလို့အစသူပြောပြတဲ့အခါမှာမောရှေကတော်ထဲမှာစီဝေးပြီးတော့တရားလူတွေနဲ့အစည်းအဝေးလုပ်တယ်ဆိုတဲ့ဟာကိုသူကဘယ်လိုစကားသုံးလဲဆိုအက်ဂလီဇီယောလို့သုံးတယ်ဆိုတော့သူတို့ခေတ္တကနားလဲအက်ဂလီဇီယောဆိုတဲ့အသင်းတော်ဆိုတဲ့ကျွန်တော်ခုနားလဲအသင်းတော်ဆိုတာသူတို့ခေတ္တကလူအစုအဝေးတစ်ခုပဲအစည်းအဝေးတစ်ခုပဲလို့နားလဲလို့ရဆိုတော့ကျွန်တော်ဒီခေတ်ကြီးမှာလဲအစုဝေးအစည်းအဝေးလို့ပြောလို့ရှိရင်အများကြီးပဲရှိတာပေါ့ but then အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့နားလည်ထားတယ်သိထားတယ်တမန်တော်ကအထူးသဖြင့်ဖော်ပြတဲ့ကျွန်တော်တို့အတွက်အသင်းတော်ဆိုတဲ့အဓိပ္ပာယ်ကဘာလဲပေါ့နော်ဒီအရာလေးကိုကျွန်တော်ဆင်ခြင်မှုဖြစ်ပါတယ် what is the uniqueness of the church သူရဲ့မူရင်းစကားနဲ့ပြောမယ်ဆိုရင် what is theuniqueness of ecclesia ဘောဗျာနော်သူများတွေကသူတို့ဖွဲ့တဲ့ ecclesia ပဲခေါ်တာဒါပေမဲ့ကျွန်တော်ရဲ့ ecclesia ကဘယ်လိုအဓိပ္ပာယ်သက်ရောက်လဲဆိုတဲ့အကြောင်းလေးကျွန်တော်တို့ဆင်ခြင်ဖို့ဖြစ်ပါတယ်လို့နော်ကျွန်တော်တို့နှုတ်ဘတော်တဲ့ခြေစွတ်ချီးမွမ်းလဲအစာပြရအောင်ဖျားခင်နာမတော်ကိုချီးမွမ်းပါတယ်ဖာကိုရောအစာပြတဲ့အသင်းတော်ကိုရောအသုံးပြတဲ့အသင်းတော်ကိုယ်တော်ပြုတ်ပြင်းနေတဲ့အသင်းတော်ကိုတော်လမ်းပြနေတဲ့အသင်းတော်ကိုတော်ကြီးထွားစေတဲ့အသင်းတော်ဖြစ်တော်ကြောင့်နာမတော်ကိုချီးမွမ်းပါれဒီနေ့ဖခင်သခင်ရဲ့အသင်းတော်ရဲ့ထူးခြားတဲ့သင်္ကြန်လက္ခဏာတွေကိုကျွန်တော်တယောက်စီတိုင်းတာ၍နားလည်ဖို့လုံငါဝိညာဉ်တော်ဖခင်သည်ဖွင့်ပြပါမိကြောင်းဆုတောင်းပါれဒီချိန်ကကိုတော်ချင်းဖြစ်ပါれကိုတော်ဒီနေရာကိုတော်နေရာဖြစ်ပါれကိုတော်စကားကိုကြောတဲ့ခါမှာနှင်းချလျက်ကျိုးပဲကြည်မွားခြင်းနဲ့ခံယူနိုင်ပါမိကြောင်းကျွန်တော်တို့တယောက်စီတိုင်းအတွက်ဆုတောင်းကြတဲ့အခါမှာအသက်ရှင်ကောင်းမြတ်တော်မူသောယေရှုဖခင်၏နာမတော်မြတ်နဲ့ယုဒိလိမဲ့ခြင်းနဲ့ဆုတောင်း၍အနံ့ကြပါ၏ပါအာမင်ကျွန်တော်တို့အသင်းတော်ရဲ့တခြားဖွဲ့စည်းရေးနဲ့လောကမှာရှိတဲ့တခြားဖွဲ့စည်းရေးနဲ့မတူတဲ့ချက်ကလေးတစ်ချက်ကိုဘယ်မှာတွေ့ရလဲဆိုလို့ရှိရင်ရှင်ပေတရုဩဝါဒစာပထမဆုံးခန်းကြီးနှစ်အငယ်9မှာကျွန်တော်တွေ့ရပါတယ်ဒါတကယ်ကိုအရေးကြီးတဲ့အချက်လို့လည်းကျွန်တော်ပြောလို့ရပါတယ်လို့နော်ရှင်ပေတရုဩဝါဒစာပထမဆုံးခန်းကြီးနှစ်အငယ်9သင်တို့မူကားမောင်မိုက်ထဲမှအံ့ဖွယ်သောအလင်းတော်သို့ခေါ်သွင်းတော်မူသောသူဤဂုံကျေးဇူးများကိုဖော်ပြစေခြင်းကရွေးချယ်တော်မူသောအမျိုးဖြစ်ကြ၏
မင်းစည်းစိမ်ရှိသောဂျေဘရဟိမျိုးတန်ရှင်သောလူမျိုးပိုင်ထိုက်တော်မူသောအပေါင်းသင်ဖြစ်ကြ၏လို့တမန်တော်ကြီးရှင်ပေတရုကပြောထားပါတယ်။ဒါသူပြောတာဒါအသင်းတော်ကိုပြောတာဖြစ်ပါတယ်။ဆိုကျွန်တော်တို့အသင်းတော်ဆိုပြီးကျွန်တော်တို့မြင်တဲ့အခါမှာပထမအဦးဆုံးကျွန်တော်တို့ဘာကိုမြင်လိုက်လဲဆိုလို့ရှိရင်ယေရှုခရစ်တော်ရဲ့အသွေးတော်နဲ့ရွေးဝယ်ပြီးတော့သူ့ရဲ့ဂုဏ်ကျေးဇူးတွေကိုဖော်ပြဖို့အတွက်ဒီလောကမှာထားထားတဲ့အစုအဝေးလို့နားလည်လို့ရတယ်ခုနကအမဖတ်သွားပြီတဲ့အေဖတ်ဩရာစာခန်းကြီးလေးအငယ်တစ်လေးမှာဘာပြောလဲဆိုရင်ခေါ်တော်မူခြင်းကျေးဇူးတော်ကိုသင်တို့သည်ခံရသည်နှင့်အထိုက်အလျောက်ကျင့်ဆောင်မည်အကြောင်းလို့ရေးတယ်ဆိုတော့ခေါ်တော်မူခြင်းကျေးဇူးဆိုတာကအခုနကရှင်ပေတရုရောဩဝါဒစာပထမဆုံးအခန်းကြီးနဲ့ငယ်ကိုယ်ထဲမှာရေးလိုက်သဘောတရားအတိုင်းပဲကျွန်တော်တို့ကိုယေရှုခရစ်တော်သည်တန်ရှင်သောလူမျိုးပိုင်ထိုက်တော်မူသောအပေါင်းသင်မင်းစည်းစိမ်ရှိသောယေဘုယျနဲ့ခေါ်ခြင်းခံရတဲ့ကျေးဇူးနဲ့အထိုက်လျောက်ကျင့်ဆောင်မှုတဲ့ဘယ်သူမှမလဲဆိုတော့ဒီထဲမှာတော့အေဖတ်အသင်းတော်ကိုမှားနေတယ်ရှင်ပေါလုကအေဖတ်အသင်းတော်မှားနေတာတွေ့ရတယ်ဆိုတော့တမန်ကျမ်းစာမှာကျွန်တော်ကြည့်ကြည့်လို့ရှိရင်တမန်တော်ကြီးရှင်ဘောလူဒီအေဖာဩရာစာကြီးရဲ့တမန်တော်ကြီးရှင်ဘောလူကသူကအသင်းတော်ကိုဘယ်လိုပုံခိုင်းလဲဆိုလို့ချင်းလူတယောက်ရဲ့ကိုယ်ခန္ဓာနဲ့သူပုံခိုင်းတာလေလူတယောက်ရဲ့ကိုယ်ခန္ဓာမှာအပေါ်တစ်ပိုင်းကခေါင်းရှိတယ်ပေါ့နော်ကျန်တာကကိုယ်ခန္ဓာလူမျိုးသူပိုင်းတာလေကျွန်တော်စိတ်ပညာကြီးမှာဆိုတော့ဥကောင်းမှာကဒါအုံနောက်ရှိတာပေါ့နော်brain ဆိုတာက the whole body ရဲ့သူက central processing unit ပဲ brain dead ဆိုလို့ရှိရင်အကုန် dead တာပဲလေဆိုတော့အဲ့ဒီဥကောင်းဆိုတဲ့လူခန္ဓာကိုမှဥကောင်းဆိုတဲ့အထိတ်ဆုံးမှာအရေးကြီးဆုံးမှာရှိတဲ့အစိတ်အပိုင်းကိုရှင်ဘောလို့ဘာနဲ့ပုံခိုင်းတာလဲဆိုခရစ်တော်နဲ့ပုံခိုင်းတာလေအဲ့ဒါကိုကျွန်တော်ကိုလိုသဲဩရာစာထဲမှာတွေ့ရကိုလိုသဲဩရာစာခန်းကြီး1ထဲမှာကျွန်တော်တွေ့ရတယ်ဆိုတော့အခန်းငယ်16မှာဘာပြောထားလဲဆိုတော့တားတော်သည်လဲခတ်သိမ်းတော့အရာမဖြစ်မီဖြစ်တော်မူ၍ခတ်သိမ်းတော့အရာတို့သည်တကိုးတော်အဖြစ်သာတည်ကြ၏အသင်းတော်ဒီဟူသောကိုဤဥကောင်းဖြစ်တော်မူ၏လို့ရေးတယ်ဆိုရှင်ဘောလိအသင်းတော်ကိုဖွင့်ပြရတဲ့ဖွင့်ဆိုတဲ့အရာကဘာလဲဆိုလို့ရှိရင်ခရစ်တော်သည်ဥကောင်းဖြစ်ပြီးတော့အသင်းတော်သည်ကျွန်တော်တို့ကကိုယ်ခန္ဓာဖြစ်နေတယ်ဆိုတော့ကျွန်တော်တို့လူတွေဖြစ်တဲ့ကြောင့်နားလေတာပဲเนาะခေါင်းတခြားကိုယ်တခြားမှာဖြစ်လို့မရတယ်ဟာကြီးဆိုတော့တဆက်ထဲဖြစ်နေရတယ်တဆက်ထဲဆိုတဲ့သဘောမှာတက်ရောက်တာကိုနားလေလို့ရတယ်အသင်းတော်လို့ပြောတဲ့အခါမှာလူတယောက်တည်းကိုပြောနေတာမဟုတ်လူတယောက်တည်းဆိုရင်အဲ့ဒါကယုံကြည်သူပဲဖြစ်တယ်။တမာချန်းစာကဒီအခုနရှင်ဘောလူရဲ့ analogy နဲ့ပြောမယ်ဆိုတော့ cell လေးတစ်ခုသူဒီ organ လေးတစ်ခုပဲဖြစ်သေးတယ်။အစိတ်အပိုင်းကိုအင်းကအစိတ်ပိုင်းတစ်ခုပဲဖြစ်သေးတယ်။လူတယောက်တည်းနဲ့အသင်းတော်မဖြစ်ဘူး။ဘာကြောင့်လဲဆိုတော့သူဒီကိုအင်းကအစိတ်ပိုင်းလေးတစ်ခုပဲဖြစ်သေးတယ်။ဒါပေမဲ့အင်းကအစိတ်အပိုင်းတွေပေါင်းလိုက်တဲ့အချိန်လူတယောက်ထပ်ပို့ပြီးတော့စုဝေးလိုက်တဲ့အချိန်မှမှသူသည်အသင်းတော်ဆိုပြီးနာမည်စားတတ်တာဖြစ်တယ်။ဒါလေးကိုကျွန်တော်ပိုင်းပိုင်းခြားခြားသိဖို့လိုတယ်။ဘာကြောင့်လဲဆိုတော့အခုခေတ်ကာလကလူတွေကယုံကြည်သူတွေပေါ့လူတွေကတော့ယုံကြည်သူတွေပေါ့နော်။ယုံကြည်သူတွေကဘယ်လိုမျိုးပဲခံယူပြကြလဲဆိုကြ။ငါသည်ယေရှုခရစ်၌ဘသူဖြစ်တယ်လို့ပဲခံယူကြတာများတယ်ဗျ။ငါသည်ယေရှုနဲ့ဖယားသားပေါ့နော်။ငါသည်ယေရှုနဲ့ဖြောင်းမှတော်သူငါသည်သန့်ရှင်းသူစသဖြင့် identity in Christ ကိုကျွန်တော်တို့ကကို personally တော့ခံကြတယ်ဒါမှမဟုတ်ဒါမှန်တယ်ဒါရေးကြည့်တယ်ဒါပေမဲ့အဲ့နေရာနဲ့ရက်လို့မရဘူးလေ who I am in Christ ဆိုတာအရေးကြီးတယ် next step က who we are in Christ အဲ့ဒါကလည်းရေးကြည့်တယ်ဘာကြောင့်လဲဆိုတော့ကျွန်တော်တယောက်တည်းနဲ့အသင်းတော်မှမဖြစ်ရဘူးတယောက်တည်းနဲ့ဆိုယုံကြည်သူပဲဖြစ်နေတယ်ဒါပေမဲ့အသင်းတော်ဖြစ်ဖို့အတွက်ဆိုအ ਨੇ ဆုံး၂ယောက်လိုပြီအနည်းဆုံး၂ယောက်ကတော့စားရအောင်မယ်ကျွန်တော်တို့အရင်ရေးကြည့်ပါတယ်ယေရှုခရစ်၌ငါတို့တွေသည်ဘယ်သူတွေလဲဒီအသင်းတော်များစွာကြာဆုံးနေခြင်းအကြောင်းရင်းအသင်းတော်များစွာမကြီးထွားနိုင်တဲ့အကြောင်းရင်းကယေရှုခရစ်၌ငါတို့ဘယ်သူလဲဆိုတော့ငါတို့မသိကြဘူး
ဒါမဲ့ငါဘာလို့လဲဆိုတော့ငါရည်လဲပြောတယ်ဒါမဲ့နင်းနဲ့ငါနဲ့နင်းတို့နဲ့ငါတို့နဲ့ဆိုရင်တော့မသိတော့အဲ့ဒီပြင်အဲ့တော့လဲအရေးမထားတိတ်ပြီးအလင်းမထားတော့လဲကျွန်တော်တို့တွေ့ရတယ်ကျွန်တော်လောကကြီးမှာအုပ်ချုပ်မှုပုံစံတွေများစွာရှိပါတယ်သုံးခုလေးကိုနှစ်ခုကျွန်တော်ပြောကြည့်ရမယ်ဆိုလို့ရှင်ပထမဆုံးတစ်ခုကတော့မိုနာခီပေါ့ဗျာနော်ကျွန်တော်တို့တအုပ်ဆံပိုင်းဘုရင်စနစ်ကျွန်တော်တို့မြမသမိုင်းမှာဒါကျွန်တော်အကြီးကျွန်တော်တီးခဲ့ကြတယ်ကျွန်တော်ကျမ်းစာထဲမှာကြည့်လို့ရှိရင်လည်းကျွန်တော်ရှောလူတို့ဒါဝိတ်တို့မှစာပြီးတန်ဦးဆောင်မယ်ဘုရင်စနစ်တွေကျွန်တော်ကျင့်သုံးကြတဲ့ဘုရင်တွေရှိတယ်ဒါကစနစ်တစ်ခုဖြစ်တယ်အုတ်ချိုရေးမှာနောက်တဲ့စနစ်တစ်ခုကဘာလဲဆိုတော့မိုနာခီပြီးလို့ရှိရင် second one က democracy ဒါကကျွန်တော်အခုလောဆယ်ကျွန်တော်နိုင်ငံလည်းကျင့်သုံးနေတယ်အများသဘောတူပြီးသူကအများကတင်မြှောက်လိုက်တဲ့ခေါင်းဆောင်ကနေပြီးတော့အုတ်ချိုတာဒါ democracy so ကျွန်တော်တို့အသင်းတော်ကိုအဲ့ဒီပုံစံတစ်ခုနဲ့တချို့ run ကြတယ်ချို့မိုနာခီပုံစံတွေ run နေတော့မယ်ဘယ်လို run လဲဆိုကျွန်တော်နောက်ပိုင်းအသေးစိတ်ကြည့်ကြတော့နော်တချို့ရ democracy ပုံစံ run နေမိုနာခီပုံစံ run တဲ့ church ရဘယ်လိုမျိုး run လဲဆိုတော့ pastor is the king of the church who is the king of the church pastor is the king of the churchအဲ့ဒါကမိုနာခီပုံစံတော့ run ね။ဒါပေမဲ့လေသူကတချို့က okay အဲ့ဒါကိုဒီအသင်းတော်တွေမှာအဲ့လို run တဲ့ပုံစံအဲ့အုတ်ချုပ်ရေးစနစ်ကိုကျန်ဒီ Christian ရဲ့ world runner ဆိုဘယ်လိုပြောလဲဆိုတော့ episcopal လို့ပြောတယ်။ဒါက overseer တွေ elder တွေကထိမှသူ run တဲ့ပုံစံ။နောက်တစ်ခုကဘာလဲဆိုလို့ရှိရင်သူက democracy ပုံစံ run ね။အသင်းတော်ဘာလဲဆိုလို့ရှင်ခေါင်းဆောင်တွေကို church က mask ကတင်မြောက်တယ်အဲ့ဒီခေါင်းဆောင်တွေကနေ run နေအဲ့ဒါကိုလည်းကျွန်တော်တို့အသင်းတော်တမိုင်းမှာဒီလိုမျိုးပုံစံ run နေအရာတွေကသူတို့က presbyterian ပုံစံ run တယ် presbyterian ဆိုအခုနေနဲ့ဂိုင်းကနာတစ်ခုနေနဲ့ရှင်ကျွန်တော်အဲ့ဒီဂိုင်းကနာကိုပြောတာမဟုတ်ဘူးเนาะဒါပေမဲ့ presbyterian ဆိုဝါဟာရကအဲ့ဒီပဲသားရောက်တာသူကဆိုတော့အဲ့ဒီ elders တွေ leaders တွေကနေပဲသူက run နေတော့ leadership role မှာနေ run နေသူတို့ကတော့ဘယ်သူမှဖြုတ်ချလို့မရအောင်ဒါကကျွန်တော်ဒီမှာဒီ research တွေအရ studies တွေအရဒီလိုမျိုးပြောကြတာနောက်ဆုံးကတော့ congregation ရဲ့ပုံစံ run တာပေါ့သူကတော့ church ရဲ့ running management power ကဘယ်မှာရှိလဲဆိုတော့ congregation တော့မှာရှိတယ်ဒါကအခုကျွန်တော်မျက်မြင်တွေ့နေရတဲ့အသင်းတော်တွေ run တဲ့ပုံစံ management ပုံစံကို run တာဆိုတော့တဥ္စမိုင်းပြင်းစနစ်ပုံစံ run တာလောကနဲ့ပြောရင် monarchy ပေါ့ episcopal ပုံစံနဲ့ run တဲ့သူတွေကကျွန်တော်ဥမာဘယ်လိုတွေ့ရလဲဆိုရင်ကျွန်တော် Roman Catholic တွေဆိုကျွန်တော်သိတယ်ဖုတ်သည်အကြီးဆုံးပဲဖုတ်ကအကြီးဆုံး he holds the authority ဒါကိုကျွန်တော်နားလဲကြတယ်ဒီလိုမျိုးပုံစံ run ကြတယ်ဆိုတော့တခြားခြားသော denomination တွေလည်း run တဲ့ပုံစံလည်းရှိပါတယ် okay ထားလိုက်ပါတော့ဒါပေမဲ့ကျွန်တော်တို့အသင်းတော်တကယ်တမ်းဖရာသခင်ကျွန်တော်တို့ဘယ်လိုပုံစံနဲ့သွားစေချင်လဲမိုနာခီနဲ့ဒီမိုကရေစီရဲ့အနောက်မှာနောက်တစ်လုံးလေးပြောပြချင်ပါတယ်အဲ့ဒါကဘာလဲဆိုသီယိုခရေစီသီယိုခရေစီသီယိုခရေစီဆိုတော့ဖရာသခင်ကနေပြီးတော့ဓာတ်ရဲ့အုပ်ချုပ်တဲ့အသင်းတော်ဖြစ်တယ်ဖရာသခင်ကဓာတ်ရဲ့အုပ်ချုပ်တဲ့အသင်းတော်ဖြစ်တယ်မိုနာခီလည်းမဟုတ်ဘူးနော်democracy လည်းမဟုတ်ဘူးအဲ့ဒီနှစ်ခုတက်ပို့ပြီးတော့ဝိညာဉ်သဘောနဲ့တမာတရားနဲ့ညီတဲ့အသင်းတော်ပါလို့ theocracy ဘာကြောင့်လဲ head က christ ဖြစ်နေတာဟုတ် head က christ ဖြစ်နေတာကျွန်တော်တို့အသင်းတော်ကဥကောင်းဒီခရစ်တော်ဖြစ်တဲ့အခါမှာကြံတဲ့သူတွေအားလုံးဒီခန္ဓာကိုယ်တဲမှာပဲရှိနေတာ body ထဲမှာရှိရသူက head မှာမရှိအဲ့ဒီအပိုင်းကိုကျွန်တော်ကောင်းကောင်းနားလည်ပြီးလက်ခံတော့အရေးကြီးတယ်။သင်ဥစီယာတိဒါကိုကောင်းကောင်းသိရမယ်။အသင်းတော်လူကြီးတိဒါကိုကောင်းကောင်းသိရမယ်။အသင်းသားတွေတိဒါကိုကောင်းကောင်းသိရမှာဖြစ်တယ်။အသင်းတော်တစ်ခုမှာပါစတာရဲ့ဒီကန်ဂျဲအီစီရဲ့အသင်းသားတွေအားလုံးဒီယာတုတစ်ခုပဲရှိအဲ့ဘာလဲဆိုတွင်ကြီးရဲ့ယာတုကကိုဝါကာစီလို့ခေါ်တယ်။ကျွန်တော်တို့ဒီအလုတ်လုတ်တဲ့သူချင်းဖြစ်ကြတယ်။အလုတ်လုတ်တဲ့သူချင်းဖြစ်ကြတယ်။ရိုးတော့မတူဘူး။
rule တော့မတူဒါပေမဲ့ we all are co-workers ကျွန်တော်အသင်တော်မှာ boss ဘယ်သူလဲလို့မေးလို့ရှိရင် Jesus Christ ပဲကျွန်တော်အသင်တော်မှာ CEO ဘယ်သူမေးလဲ Jesus Christ Pastor is not CEO Pastor is not boss Pastors are ကျွန်တော်အသင်တော်အနေနဲ့ပြောမှာဆိုကျွန်တော်မှာ pastor 5ယောက်ရှိတယ်ဥစ္စာမခင်ကြီးတယောက်ကျွန်တော်ထပ်ပြီးတော့အာဘုရားသခင်ပြင်ဆင်ပေးတယ်ဒါတွေအလုံးဒီ co-worker တွေပဲဖြစ်တယ်ဒီအချက်ကိုမသိလို့ရှင်ကျွန်တော်တို့အသင်းတော်ထဲမှာကွဲပြားမှုတွေနဲ့လှိုက်စားမှုတွေခြားစားမှုတွေအများကြီးဖြစ်လာတယ်။ဘာကြောင့်လဲဆိုတော့ယေရှုခရစ်၌ငါတို့သည်ဘယ်သူတွေလဲဆိုတော့ငါတို့မသိတော့ကြောင်းဖြစ်တယ်။အသင်းတော်ရဲ့ head ဒီ Jesus Christ ဖြစ်တော့ကြောင်းလမ်းညွန်မှုစီလမ်းညွန်မှုဒီသူ့စီကပဲလာရမှာဖြစ်တယ်။ဒီအသင်းတော်ဒီသူ့ရဲ့အသင်းတော်ဖြစ်တော့ကြောင်းသူ့ရဲ့သဘောသူ့ရဲ့စန္ဒသူ့ရဲ့အမြင် ਨੇ ပဲကျွန်တော်တို့ကရမ်းမှာဖြစ်တယ်ဒါလို့ကျွန်တော်ပိုင်းခြားနားလည်ဖို့ဖြစ်ပါတယ် because Christ is the king of the church and he is the head of the church သူ့ရဲ့သဘောသူ့ရဲ့စန္ဒသူ့အမြင်ကိုကျွန်တော်ဘယ်လိုနားလည်နိုင်မလဲဆိုကျွန်တော်တို့ဒီနှုတ်ကပတ်တော်တွေကပဲနားလည်နိုင်တယ် this is the only instruction how to run the churchaccording to his will ဘောနော်ဆိုကျွန်တော်တို့အသင်းတော်မှာခံထားခြင်းခံထားရတဲ့အမှုတော်ဆောင်တွေဖြစ်ဖြစ်အသင်းတော်ခေါင်းဆောင်တွေပဲဖြစ်ဖြစ်ကျွန်တော်တို့ဘဲကော်မတီမှာပါဝင်တဲ့သူပဲဖြစ်ဖြစ်ကျွန်တော်တို့အားလုံးဒီ co-worker ဆိုတဲ့အရာလေးကိုကျွန်တော်လုံးဝနားလည်ထားဖို့အကြောင်းရှိပါတယ်တချို့ဆရာတွေကတော့စေးထိုးတယ်ဗျ sorry ဒါခေတ်စကားနဲ့ပြောတာပါစေးထိုးတယ်ဆိုတာကနော်မဟုတ်တာတွေပေါ့နော်ရှက်ပြောတယ်အသင်းတော်မှာတဲ့ဟိုဥက္ကဋ္ဌဆိုတာမလို့အတွင်းရင်းမှုဆရာမလို့အမှန်တကယ်အဲ့ဒါရှက်ပြောတာအဲ့တမတရားမဟုတ်ဘာကြောင့်လဲကျွန်တော်ဖတ်ပြမယ်လားအာကိုရင်သူဩဝါဒစာပထမဆုံးအခန်းကြီး7အငယ်29ကနေကျွန်တော်စဖတ်ပေးပါမယ်နော်ကောရင်သူဩရစာပထမဆုံးအခန်းကြီး7အငယ်29ကနေစဖတ်ပေးပါမယ်။သင်တို့သည်ခရစ်တော်ဤကိုဖြစ်ကြ၏။ဒါအသင်းတော်ကိုပြောနေတာဖြစ်ပါတယ်။အသီးသီးအင်္ကာတော်ဖြစ်ကြ၏။ဖယားသခင်သည်ပထမအရာ၌တမန်တော်တို့ကို၎င်းဒုတိယအရာ၌ပရောဖက်တို့ကို၎င်းတတိယအရာ၌ဆရာတို့ကို၎င်းထို့နောက်တကူးပြသောသူတို့ကို၎င်းထို့နောက်အနာရောဂါကိုငြိမ်းစေနိုင်သောအခွင့်ရှိသောသူတို့ကို၎င်းသင်ထောက်တို့ကို၎င်းစီရင်အုပ်ဆိုးသောသူတို့ကို၎င်းအမျိုးမျိုးသောဘာသာစကားကိုပြောနိုင်သောသူတို့ကို၎င်းအသင်းတော်၌ခံထားတော်မူ၏လို့ဒါရေးထားတာဆိုတော့အသင်းတော်မှာသင်ဥစရာကြီးပဲခံထားတာပဲလို့မရေးဘူးလေနော်အေးဘာကြောင့်လို့ဟိုဥက္ကဋ္ဌအတွင်းမှာဘယ်မှာပါလို့လဲလို့ကျွန်တော်မေးမယ်လေအခုနဖတ်တော်ပါလို့လားပါတာပေါ့ဒီမှာလေစီရင်အုပ်ဆိုးသောသူတို့တဲ့အဲ့ဒါ administration team ကိုခေါ်တာ admin အဲ့ဒါအသင်းတော် administration ကသူလုပ်ရမယ်လို့သူ gift နဲ့သူလုပ်ဖို့တော့ဘုရားသခင်ကခန့်ထားတယ်။ဒါတိကောစနစ်ကဒါသူကဝိညာဉ်စုကျေးစုတွေအကြောင်းကိုပြောနေတယ်ဒီအကြောင်းတွေပြောလာတာဖြစ်တယ်။အခုနောက်ကဖတ်သွားတဲ့ခါမှာတမန်တော်ရှင်ပေါ်လို့ကသူကပထမအရာဒုတိယအရာရေးတယ်ဆိုတာကဟိုဒီလိုမျိုးလေ hierarchical ဆင်းလာတဲ့ပုံစံမျိုးပေါ့နော်။အားလုံးကအထူးထူးပဲဒါပေမဲ့သူ့ role နဲ့တော့သူရှိတယ်။ဒါကိုပြောတာပဲဖြစ်တယ်။ကျွန်တော်သင်းရစရာတွေဒီကျွန်တော်သင်းတော့တွေပုံမြတ်လို့ကျွန်တော်ဒီနေရာကိုဖျက်ဆင်းပေးထားတာမဟုတ်ပါဘူးသင်းတော့တွေကလည်းကျန်တဲ့အသင်းသားတွေပုံမြတ်လို့သင်းတော့နေရာကိုရနေရလည်းမဟုတ်ပါဘူး we all are the same in the sight of god ကျွန်တော်ကိုယ့်ခွေချင်းကိုသင်တဲ့အခါမှာအမြင်နဲ့ပြောတယ်ကျွန်တော်အသင်းတော်တွေဝင်လာတဲ့အခါမှာတချို့အသင်းတော်တွေတကားပေါက်တွေအများကြီးရှိရပါမြင်ရတဲ့ကားပေါက်ဒါပေမဲ့အသင်းတော်ဆိုတာကမမြင်ရတဲ့တကားပေါက်တစ်ပေါက်တည်းရှိတယ်အဲ့တကားပေါက်ကဘာလဲဆိုယေရှုခရစ်တော်အားလုံးကအဲ့တကားပေါက်ကပဲဝင်ရတယ်ယေရှုခရစ်တော်၌ငါဘာသူလဲဆိုတော့ကျိုးပဲပြီးအဲ့တကားပေါက်နဲ့သူဝင်လာတာယေရှုခရစ်တော်၌ငါတို့ဘာသူလဲဆိုတော့သူကတည်တဲ့နှလုံးသားနဲ့အဲ့တကားပေါက်ကနေဝင်လာရတာဆိုအဲ့ဒါကိုမသိလို့ရှိရင်ကျွန်တော်အသိတော်က
အပြဿနာတကယ်ကြီးတယ်အသင်းတော်တွေမှာဘယ်လိုမှမကြီးထွားနိုင်ဘူးဘယ်လိုမှမကြီးထွားနိုင်ဘူးအသင်းတော်တခုမှနှုတ်ကပတ်တော်ရှိတိုင်းအသင်းတော်ကြီးထွားလိမ့်မယ်လို့မဆိုလို့အသင်းတော်တခုမှနှုတ်ကပတ်တော်ရှိတိုင်းအဲ့ဒီအသင်းတော်ကြီးထွားလိမ့်မယ်လို့ဘယ်တော့မှမဆိုလို့ဒီလိုပဲကျွန်တော်တယောက်ချင်းစီရဲ့အသက်တာမှာလဲနှုတ်ကပတ်တော်ရှိတိုင်းနှုတ်ကပတ်တော်သီတိုင်းအသက်တာကြီးထွားလိမ့်မယ်လို့ဘယ်တော့မှမဆိုလို့ဒါပေမဲ့ကျွန်တော်အသက်တာကြီးထွားဖို့တော့အဲ့နှုတ်ကပတ်တော်အရေးကြီးတယ်ဒါပေမဲ့နှုတ်ကပတ်တော်သီတိုင်းနှုတ်ကပတ်တော်ရှိတိုင်းအသင်းတော်ကြီးထွားလိမ့်မယ်လို့ကျွန်တော်အတက်ပြောလို့မရဘူးအတက်ပြောလို့မရဘူးအဲ့ဒါလေးကိုကျွန်တော်နောက်ပိုင်းအဖက်အသင်းတော်ကိုကျွန်တော် study လုပ်ကြည့်လို့ရှိရင်ကျွန်တော်ပို့ပြီးတော့မြင်လာဖို့အကြောင်းရှိပါတယ်။ဒါမှမဟုတ်ကျွန်တော်တို့အသင်းတော်လို့ကျွန်တော်အခုပြောသွားတဲ့အထက်မှာပရမဆုံးချက်ဒီအသင်းတော်မှာ head ဒီ Christ ဖြစ်တယ်။ကျွန်တော်တို့အားလုံးဒီ body ဒီယူတော့ခရစ်တော်ရဲ့ကိုယ်ခန္ဓာထဲမှာတည်ဆောက်ထားတဲ့ organs လေးတွေပဲဖြစ်တယ်။ We need each other. We need each other. ဘယ်ထိလဲဆိုလို့ရှိရင်we need each other ဆိုဘယ်အချိန်ထိလဲဆိုလို့ရှိရင်အခုနအေးဖတ်တယ်မှာပြောတာကတော့ခရစ်တော်ဤပမာဏအတိုင်းကြီးရင်တော့လူဖြစ်တဲ့အထိတိုင်အောင်ကျွန်တော်တို့ကတယောက်နဲ့တယောက်လိုအပ်နေကြတာဖြစ်တယ်အသင်းတော်ဆိုတဲ့အတွက်လူစုဝေးဖြစ်တဲ့အတွက်သဘောထားကွဲလွဲမှုတွေရှိကိုရှိတယ်ရှိကိုရှိတယ်တချို့တွေများတယောက်တည်းနေအောင်ကိုယ့်အကူသဘောထားကွဲလွဲနေရလေနော်ကိုယ့်အကူတယောက်တည်းကိုယ့်အကူကိုယ်စိတ်နဲ့ကိုယ်မတည့်တဲ့သူတော့ရှိတော့နှစ်ယောက်ဆိုပူဆိုးတာပေါ့သုံးယောက်အယောက်50တရာ900တမန်တော်ရှင်ဘုလို့ကအစ်ဖာဝရဆာခန်းကြီး၄အငယ်1မှာဗာပြောထားလဲဆိုလို့ရှင်အရာရာ၌စိတ်နှိမ်ချခြင်းနူးညံ့သိမ်မွေ့ခြင်းစိတ်ရှည်ခြင်းနဲ့ပြည့်စုံသဖြင့်မေတ္တာစိတ်နဲ့တယောက်ကိုတယောက်သီးခံခြင်းရှိကြ၍အသင့်အတင်ပေါင်းဖော်ခြင်းအဖွဲ့စည်းအားဖြင့်တင်တို့သည်အချင်းချင်းစိတ်သဘောမချမနာတလုံးတဝရဖြစ်အံ့သောငါစ조사အားထုတ်ကြလို့ပြောထားတယ်조사အားထုတ်ပါလို့ပြောထားတာဒါအေးဖတ်တဲ့နောက်ကိုပြောထားတာဆိုတော့အေးဖတ်တဲ့နောက်ကဒီအခုနသူပြောထားတဲ့စိတ်ရှည်ခြင်းတို့နှိမ်ချခြင်းတို့နုညက်တိမ်မွေ့ခြင်းတို့အသိနဲ့ပေါင်းဖော်ခြင်းတို့ဆိုတာရှိရင်သူ조사ကြပါလို့ပြောပါမလားခင်ဗျာမရှိလို့ရောမရှိလို့အဖအတင်းတော်ရဲ့ background ကိုကြည့်လို့ရှိရင်သူတို့အတင်းတော်ဖျားသခင်ကိုမသိရတဲ့အတင်းတော်မဟုတ်တော့ဖျားတော်ကိုအရန်စေအားကြီးရတဲ့အတင်းတော်အဲ့ဒါပြီးကြရင်ကျွန်တော် revelation မှာကျွန်တော် chapter 2မှာကျွန်တော်ကြည့်လို့ရှိရင်တွေ့ရလိမ့်မယ်ဒါပေမဲ့အဲ့ဒီလိုမျိုးအဖအတင်းတော်ကိုရှင်ပေါ်လူကဒီလိုမျိုးတတိပေးတယ်ကဲမင်းတို့တယောက်တည်းမဟုတ်တော့မင်းတို့အများကြီးရှိနေတဲ့အချိန်မှာမင်းတို့တယောက်နဲ့တယောက်စိတ်နှင်းချပါတယောက်နဲ့တယောက်သင်တင်ပြီးတော့စိတ်သဘောမချဘဲနဲ့တလုံးတဝရဲဖြစ်ဖို့တည်းရိုးရိုးလေးတော့မလုပ်ခိုင်းဘူးစူးစမ်းအထုတ်ခိုင်းတာဘာလုပ်ခိုင်းတာလဲစူးစမ်းပြီးအထုတ်ခိုင်းတာဘာကြောင့်လဲဆိုတော့လွယ်လွယ်နေတော့မရအောင်ဆိုသူသိနေလို့စူးစမ်းရတယ်လေလွယ်လွယ်နေတော့မဖြစ်ဘူးအဲ့ဒါကိစ္စလွယ်လွယ်နေမဖြစ်ဘူးအသင်းတော်မှာလူတချို့ရှိတယ်ဒါအသင်းတော်အတိုင်းမှာရှိနေတယ်ဟာကိုပြောတာနော်လူလေကြရလို့လည်းပြောခြင်းပါလေချစ်တဲ့စိတ်နဲ့ပြောတာပါနော်လူလေကြတာဘာလဲဆိုတော့ဒီပုံကိုယ်တွေကသူတို့ပွဲတစ်ပွဲကတော့ဘေးမှာပဲထိုင်ကြည့်တယ်အဲအဲ့ဒီလိုမျိုးလူမျိုးတွေရှိတယ်ဘောလုံးပွဲဆိုလို့ရှင်ဥမာဆိုဘောလုံးမဲ့ကျွန်တော်ကြည့်လို့ရှင်ဘေးနားမှာထိုင်ကြည့်ရလူကလေဟဲ့ဟိုကန်လိုက်ပါလားကွာမင်းကွာဆိုအနောက်ဘေးနားနဲ့သူကလေရေးလေအားပေးနေရလေတင်မလားဟာဒါမျိုးလုံးရလားမလေးသူကဘေးနားကထိုင်ပြီးတော့လေအစင်မသိရင်သူကရေဘူးရနဲ့ပောက်ဖို့အစင်သိရှိတယ်တချို့စိုးတယ်လို့ဆိုလေဒါပေမဲ့သူဘေးကထိုင်ကြည့်နေတယ်သူဘေးကထိုင်ကြည့်နေတယ်သူအဲ့ဒီအဖွဲကဒါလူလေကြတဲ့အဖွဲလိုပဲစိုးခြင်းပါလားဘာကြောင့်လဲဆိုတော့သူကကွင်းထဲမှာစင်းမကန်တာကွင်းထဲမှာစင်းကန်လို့ရှိရင်ကွင်းထဲမှာကန်တဲ့လူရဲ့ struggle ကိုသူတို့မှခံစားမိလာလိမ့်မယ်လေလက်ဝဲပွဲဆိုလေဒီတိုင်းပေါ့ထိုးနေနှစ်ယောက်ကိုဘေးနားကနေဝိုင်းပြီးဟာဟိုလိုထိုးပါလားဒီလိုထိုးပါလားဝိုင်းပြောနေတာဒါပေမဲ့တကယ်တထိုးနေရတာဟိုနှစ်ယောက်လေခါရရင်ကျွန်တော်တို့အသင်းတော်တွေထဲမှာလူလေကြတဲ့အဖွဲ့တွေအဲ့ဖွဲ့တွေရှိတယ်အခုခေတ်ကအခုခေတ်က
อินเทอร์เน็ตတွေကလည်းအရန်ခေစားနေအချင်းဆိုတော့အိမ်မှာဒူးနံပြီးတော့ तू ကလွတ်လွတ်ကင်ကင်ပွဲချီစဉ်ကလည်း तू ထိုင်ကြည့်လို့ရတယ်ဟိုအခုလည်းဘယ်နှစ်ယောက်လောက်ထိုင်ကြည့်နေလဲမသိရလားအလုတ်တေမြတ်တကယ်ရှိပြီးတော့လေဥစ္စာမလာနိုင်တာကဒါကတမျိုးပေါ့ဗျာနော်ဒါမဲ့အချိန်လဲရှိရတာနဲ့တက်တက်ကို तू ကဘေးရှောင်ကျင်တာလေငါလားအဲ့ဒီဖွယ်မပတ်သက်ချင်ပါဘူးတော်ပြီပေါ့တရားလေးနားထောင်တော်ပြီပေါ့အဲ့ဒါအဲ့ဒါကျွန်တော်ခုနပြောတဲ့နှုတ်ကပတ်တော်ရှိတိုင်းမကြီးထွားတဲ့အတ္တဒါဆိုတာပဲဒါကျွန်တော်တကယ်မြင့်တာနဲ့ပြောတာပါမကြီးထွားနဲ့ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဘဝတွေကဆံမွေးပွဲကနေမွေးပွဲနဲ့ငါတို့ဆံမွေးအောင်တယ်လို့ဘယ်တော့မှပြောလို့မရဘယ်တော့မှပြောလို့မရတရားဟောချက်တွေမို့လို့ပောက်အောင်နားထောင်ပြီးတော့ငါအတ္တဒါကြီးနေဘယ်လို့မှပြောလို့မရလာနေကြည့်သိနေတယ်မှာလာပါလာပါအဲ့ဒီတည်းမှာကျွန်တော်တို့ကအချင်းချင်းတယောက်နဲ့တယောက်တီဆောက်ပြီးတော့ဝိုင်းဝန်းပြီးတော့ဒါမျိုးကြီးသွားမှာလေစဉ်းစားကြည့်ရင်ရမ်းကြည့်စရာကြီးတားလိုက်ပါတော့ကျွန်တော်ခန္ဓာကိုယ်မှာဒီလက်တစ်ဖက်ကဟိုးတနေရာသူ့ကိုလျှောက်သွားနေဘလို့ဖြစ်နေမလဲပုံစံကြီးကကြီးကလက်တစ်ဖက်ပြတ်နေအဲ့လက်တစ်ဖက်ကဟိုးပဲသူ့ကိုလျှောက်သွားနေတယ်စေးပညာသဘောရကြည့်လို့အဲ့လက်ကကြိုင်သေးတောင်းသေးသွားမှာလေဘလို့မတမ်းမရှင်နိုင်ဘူးဒီလက်ကခြေတော့ကလည်းသူ့ကသူတပွဲတယောက်တည်းဒီငါနင်းခန္ဓာကိုယ်နဲ့ငါမဆက်ရှင်ငါမှတယောက်တည်းငါသွားချင်းနေနဲ့သွားမယ်အဲ့ခြေတော့ကိုဘလို့မျိုးသွားပြီးတော့အစာကျွေးမလဲအတိတ်ပဲမှမရှိတာကျွန်တော်တခါလဲကြာရင်လူတွေကအဲ့လိုမျိုးဖြစ်နေတယ်ယုံကြည်သူတွေအဲ့လိုမျိုးဖြစ်နေတယ်ခြေတော့ JBCSကျွန်တော်တို့ယေရှုခရစ်တော်အသွေးတော်နဲ့ယူရတာအဲ့လိုမျိုးလုပ်ဖို့မဟုတ်ဘူး JBCS ကို29နှစ်တိတက်တဲ့အောင်ဘုရားသခင်ပို့ဆောင်ပေးနေတာဒီလိုပုံစံနဲ့ပောက်ဖို့တော့မဟုတ်ဘူးဒါမှမဟုတ်ကျွန်တော်တို့အားလုံးဒီတလုံးတဝါတယ်တဆုတဝေးတယ်တယောက်လက်ကိုတယောက်တွဲပြီးတော့အထူးထူးကြီးထွားကြမှာဖြစ်တယ်တယောက်နဲ့တယောက်ပို့တဲ့အတွက်ကြောင့်နည်းနည်းလေးတော့ပို့တိုက်မှုလေးတော့ရှိမှာဒါမှမဟုတ်အဲ့ဒါကြီးထွားဖို့ဖြစ်တယ်အဲ့ဒါကြီးထွားဖို့ဖြစ်တယ်ဝင်းကျင်စုကျေးဇူးရဲ့အကြောင်းပြောတဲ့အခါမှာလူတော်များများကကို့မှာရှိတဲ့ gift ကိုတိတ်မမြင်နဲ့သူများရှိမှာရှိတဲ့ gift တွေကိုအရင်မြင်ကြတယ်အာကြည့်ပါဦးသူကြောင့်ဘလို့လှုပ်တက်လိုက်ကြတာဘုရားသခင်ကျွန်တော်လည်းအဲ့လိုလှုပ်တက်ခြင်းနဲ့တချို့လည်းအဲ့လိုမျိုးပြောကြတယ်လေနော်ဒါပေမဲ့သူစီမှာဘုရားသခင်မပေးထားလဲသူမသိဘူးစိတ်ဝင်စားကျွန်တော်တို့ကဟိုဘလို့ပြောမလဲဟိုသူများဒီမှာရှိတယ်ရတယ်ဒါမှမဟုတ်လေထင်ပေါ်ကျော်ကြားတဲ့ gift တွေမျိုးကိုကျွန်တော်ကပို့လို့ခြင်းကြတယ်ဒါပေမဲ့အခုနကရှင်ဘောလူကကျွန်တော်တို့ကိုအသင်းတော်ထဲမှာတမန်တော်အရာ prophet အရာဆရာအရာသင်းထောက်အရာစသဖြင့်ဒါကသူကဥပမာအနေနဲ့ပေးတာဒါအကုန်မဟုတ်သေးဘူးအများကြီးရှိသေးတယ်အားလုံးစီကိုပေးထားတာကဟိုနောက်ပိုင်းသူပြောလိမ့်မယ်ဒီတိကောထဲမှာအားလုံးတကူလုံးရတဲ့နားတွေဖြစ်ကုန်လို့ရှိရင်မင်းဘယ်လိုမျိုးသွားကြည့်မှလဲမျက်စိမှမရှိတော့တယ်အဲဒီတကူလုံးကခြေတော့ဖြစ်နေလို့ရှိရင်လဲဘယ်လိုမျိုးထမင်းသားမလဲအတိတ်ပဲမှမရှိတာဒါပေမဲ့ gift တွေဒီကျွန်တော်တို့ကတယောက်နဲ့တယောက်ရှိထားတဲ့ဖျားခင်ပေးထားတဲ့ဝိညာဉ်တော်ပေးထားတဲ့စုကျေးစုဘာထွက်လဲဆိုရင်အသင်းတော်ကိုတိဆောက်ဖို့ဖြစ်တယ်အဲ့ဒါကဧဖက်၄ထဲမှာစက်တင်မှာတွေ့ရတယ်ခရစ်တော်ဤကိုတော်ကိုတိဆောက်၍ဓမ္မဆရာဤအမှုကိုပြုတတ်မိကြောင်းတန်ရှင်းသူတို့ကိုပြင်ဆင်ခြင်းအလိုငါဆိုပြီးတော့အောက်မှာဆက်ရေးထားတယ်ဘသူတွေကိုဘာရဘသူတွေကိုဘာရပေးထားတယ်ဘာလဲဆိုတော့အတိတ်ကခရစ်တော်ရဲ့ကိုယ်ကိုတိဆောက်ဖို့ဖြစ်တယ်ကျွန်တော်ကိုဖျားသခင်ပေးထားတဲ့ gift သည်ဘာထွက်လဲဆိုတော့ခရစ်တော်ရဲ့ကိုယ်ကိုတိဆောက်ဖို့ဖြစ်တယ်မိတ်ဆွေကိုဖျားသခင်ပေးထားတဲ့ gift သည်ဘာထွက်လဲဆိုလို့ရှိရင်ခရစ်တော်ရဲ့ကိုယ်ကိုတိဆောက်ဖို့ပို့ပဲဖြစ်တယ်ကိုယ်တော်မဟုတ်ဘူးနောက်ပြီးတော့ခရစ်တော်ရဲ့ကိုယ်ကိုတိဆောက်ဖို့ပဲလို့ကျွန်တော်ပြောရနော်ခရစ်တော်ရဲ့ကိုယ်ကိုဖျက်ဆီးဖို့မဟုတ်ဘူးတချို့တွေကအဲ့ဒီ gift နဲ့ခရစ်တော်ရဲ့ကိုယ်ကိုဖျက်ဆီးတတ်ကြတယ်ကျွန်တော်အဲ့လိုလူမျိုးအဖြစ်မခံပါနဲ့မိတ်ဆွေအဖြစ်မခံပါနဲ့အဲ့ဒါကအဲ့ဒါတော်တော်လေးတော့မကောင်းတော့သူကကြီးထွားလာဖို့မကူတဲ့အပြင်ကသူကဖြိုချဖို့တလုံနေတာဒါကတော့မဟုတ်တော့ဆိုတော့ကျွန်တော်တို့ဒါတိထားဝယ်ရှိပါတယ်ကျွန်တော်တို့ကဘုရားသခင်ပေးထားတဲ့ gift တွေကျွန်တော်တို့အသုံးချတဲ့အခါမှာအသင်းတော်ကိုတည်ဆောက်ဖို့ဖြစ်ပါတယ်တောင်းတဲ့တယောက်လေးစားခြင်းနဲ့တောင်းတဲ့တယောက်မြစ်တာစိတ်နဲ့ကျွန်တော်တို့
သွားဖို့ဖြစ်ပါတယ်အသင်းတော်မှာဘာပဲလုပ်လို့မြေတောင်မှာပါလို့ရှင်အချင်းကြီးပဲဒါ1300ဆိုလို့ရှင်ကြိုက်တာလို့စင်ပေါ်မှာပဲတရားတက်ဟောဟောဟိုးနောက်မှာပဲတပြက်စီသွားလဲပြီးအိမ်သာပဲစီစီမြေတောင်မှာပါလို့ရှင်အချင်းကြီးပဲဒါလည်းအချင်းကြီးပဲတရားဟောလဲမြေတောင်နဲ့ပဲဟောရတာပဲလေဘာကြောင့်လဲဆိုတော့ဒီနှုတ်ကပါတော့ကျွန်တော်နှုတ်ကပါတော့မဟုတ်တယ်ဟိဒါဖရာသခင်စကားဖြစ်တဲ့အကြောင်းသူ့ရဲ့အသင်းတော်ကိုတိဆောက်စေခြင်းတဲ့အခါမှာဒါမြေတောင်နဲ့ပဲပြောရမှာပဲပြုပြင်သွားတဲ့ဘိုင်းကဒါဖရာဘိုင်းပေါ့နော်ကျွန်တော်တို့အသင်းတော်ကဘယ်နေရာမှာပဲလှုပ်လို့ကြိုက်တဲ့နေရာမှာပါဝင်ပါမယ်စေဒါပေမဲ့မြစ်တာမပါလို့ရှင်တော့အချင်းကြီးဖြစ်တယ်အေးဖတ်အသင်းတော်လေးကိုကျွန်တော်ဥပမာပေးခြင်းပါတယ်ပြာဒိချန်အခန်းကြီးနှစ်အငယ်တစ်ကနေပြော့ဖတ်ပေးခြင်းပါတယ်ဧဖတ်မြို့၌ရှိသောအသင်းတော်ဤတမန်ကိုဤသို့ရေးရွမှလိုက်လောလက်ရလက်၌ကျဲခွန်းနှလုံးကိုကန်၍ရွှေမီးကွက်အလယ်ရွှေမီးကွက်ခွန်းနှလုံးအလယ်၌သွာလာသောသူဤအမိန်တော်ကသင်အကျင့်ချင်းချင်းပင်ပန်းစွာလှုပ်ဆောင်ခြင်းသီးခံခြင်းကိုငါသည်ဤဒါဧဖတ်အသင်းတော်ကိုသခင်ယေရှုကပြောနေတာဖြစ်တယ်ဧဖတ်အသင်းတော်ခေတဲ့အသင်းတော်မဟုတ်ဘူးအယံအလှုပ်လှုပ်တဲ့အသင်းတော်ကျွန်တော်တို့ JVC အလုပ်လုပ်တယ်ဆိုတာတနာတယ်လို့တို့ပြောကောင်းပြောမှာပေါ့ဗျာနော်ဒါယေရှုခရစ်တော်ကိုယ်တိုင်မှတ်တမ်းတင်တာဖြစ်တယ်အကျင့်အယံကျင့်တယ်တဲ့ပင်ပန်းစွာလှုပ်ဆောင်တယ်သီးခံခြင်းကိုငါသိ၏တဲ့ဒါတို့ဖျားတော်သူတို့လုံနေတဲ့ဟာတွေပြောပြနေသင်ဒီမတရားသောသူတို့ကိုလက်မခံနိုင်ကြအောင်၎င်းတမန်တော်မဟုတ်ပဲတမန်တော်ဖြစ်အောင်ဆောင်သောသူတို့ကိုစစ်ဆေး၍လှည့်ပြားသောသူဖြစ်သည်ဟုတိချောင်းကို၎င်းဓမ္မကြီးရမှာလည်းမခေဘူးဒီပုံကိုယ်တွေသူတို့စီကိုလာတဲ့လူတွေကတမန်တော်အတုတွေလားအစစ်တွေလားတကယ်ဘုရားသခင်စီကနှုတ်ကပတ်တော်လားဟုတ်လားမဟုတ်လားသူတို့ကောင်းသိတယ်ဒီပုံကိုယ်တွေခဏဤနှင့်ပြည့်စုံ၍ငါဤနာမကြောင့်ဆင်းရဲခံ၍အာမလျော့ကြောင့်ကို၎င်းငါသည်အိုးယေရှုခရစ်ရဲ့နာမနဲ့သူတို့ဆင်းရဲခံတာတခြားနာမနဲ့ဆင်းရဲခံတာမဟုတ်နော်သူတို့ယေရှုခရစ်ရဲ့နာမနဲ့ဆင်းရဲခံတာအခန်းငယ်၄မှာသို့တော်လေဆိုပြီးတော့သင်သည်ရှေးဥစွာသောချစ်ချင်းမြတ်တာရော့ပြီဟုသင်၌အပြစ်တင်စရာရှိ၏အလုတ်အရန်လုတ်တဲ့သင်တော်ယေရှုနာမတော်ဆိုအကြီးအကျယ်လုတ်ပြီးတော့ရေးရေးလဲလဲသီးခံတဲ့အသင်တော်ကျမ်းစာလည်းသိတယ်မာရွင်နဲ့ဩဝါဒတွေသူတို့ရဲ့စီလာလို့မရအောင်သူတို့သိတယ်ဒါမှသူတို့စီမှာယောနေတာဗာလဲဆိုရှိဥစွာသောချစ်ချင်းမြတ်တာလို့ပြောပါတယ်အဲ့ဒီအချက်လေးကဒီအခုနကဟောအေဖတ်အော်ရာစာထဲမှာတမန်တော်ရှင်ဘောလူသူတို့ကိုတတိပေးထားတဲ့အချက်နဲ့သွားဆက်ဆက်နေမလားလို့ကျွန်တော်ထင်မိပါတယ်အေးမင်းတို့အသင်းတော်ကလေအရင်အလုတ်လုပ်တဲ့အသင်းတော်သလားမင်းတို့အသင်းတော်ကလေအိုးစန်းစာလေတိတ်တိပါတယ်တိတ်လေဟိုဖျားအတွက်ဆိုလို့ရှင်အပင်ပန်းခံအစင်ရခံမင်းတို့အရင်အလုတ်ကြတဲ့အသင်းတော်ဒါမင်းတို့တယောက်နဲ့တယောက်တော့မတဲကြဘူးခေဒီမှာလေသူအခန်းငယ်နှစ်ကနေစပြောလိုက်တာမင်းတို့စီမှာမရှိတာတွေရှိဖို့တည်းစ조사အားထုတ်ပါတဲ့မင်းတို့ချင်းချင်းနဲ့မှတောင်းနေတောင်းမတဲကြဘူးခေဒီနေ့ဒီအဖတ်အသင်းတော်ကိုပြောနေတဲ့ဖခင်သခင်စကားဒီကျွန်တော်တို့အသင်းတော်ကိုပြောနေမယ်ဆိုလို့ရှင်ကျွန်တော်တို့ခံယူဖို့ဖြစ်ပါတယ်မိတ်ဆွေဒီကြတော့ကျွန်တော်တို့အသင်းတော်ဒီအဖတ်အသင်းတော်ရဲ့သားတဲ့အသင်းတော်တော့မဟုတ်ပါဘူးဒါကအသင်းတော်ခုနှစ်ပါးကိုမှတ်တမ်းနေပြီးရေးတာထဲမှာဒါအေဖတ်အသင်းတော်ကဒါပြရီကျွန်တော်ပါပါကျွန်တော်တို့အသင်းတော်အလုတ်လုပ်တာကောင်းပါလားအပင်ပန်းခံတာကောင်းပါလားဒါမဲ့အဲ့ဒီမှာကျွန်တော်တို့ရှေးဥစွာသောချစ်ချင်းမေတ္တာရော့ပြီးဆိုရင်တော့ဘုရားရှင်ကကျွန်တော်အဖြစ်တင်ခံရပြီဒါလေးကိုကျွန်တော်နားလည်ဖို့ရှိပါတယ်ယေရှုခရစ်တော်ကျွန်တော်တို့ကိုအသက်ပေးပြီးချစ်တဲ့မြတ်တာကျွန်တော်တို့အပြည့်ရှိစင်မှာပင်လို့ပြောလေယောမ58မှာနော်ကျွန်တော်တို့သိချစ်စရာကောင်းကျွန်တော်တို့ပြည့်စုံတယ်လို့အမလေးကျွန်တော်တို့ကရွေးကောက်စရာကောင်းလွန်အားကြီးတဲ့အချိန်တွေမှာလို့မပြောပါဘူးကျွန်တော်အပြည့်ရှိစင်မှာပင်
ခရစ်တော်ဒီငါတို့အတွက်အသေးခံတော်မူသည်ဖြစ်၍လို့ပြောပါတယ် That is first love Then we receive his love and we love him အတင်းမြတ်တာကကျွန်တော်တို့အလုံးလုံးနေရင်းနဲ့အသင်းတော်မှာပါဝင်ရင်းနဲ့ပျောက်ပြီဆိုလို့ရှိရင်အဲ့ဒါကျွန်တော်တို့အနောက်ကိုပြန်လှည့်ကြည့်ပြီး retreat လုပ်ရမယ့်အချိန်ပဲဘာကြောင့်လဲဆိုရင်မင်းဘလောက်လှုပ်လှုပ်ငှားကိုချစ်တဲ့မြတ်တာသဘောပါလို့ရှိရင်မင်းလှုပ်တာအချီးနီးပဲလို့ဒါကအခုနောက်ဖြားကြီးကျောင်းမှာပြောထားတာဟုတ်တင်းဥစရာတွေဘလောက်အာပေါအောင်တရားဟောရှေးဥစွာသောမြတ်တာရောက်လို့ရှိရင်ဘုန်းတော်မထင်ရှားဘူးအသင်းတော်လူကြီးတွေဘလောက်ပဲပင်ပန်းအောင်ခါချီအောင်လုပ်လို့ရှေးဥစွာသောမြတ်တာရောက်လို့ရှင်ဘုရားသခင်ဘုန်းတော်မထင်ရှားဘူးကျွန်တော်တို့အသင်းသားတွေဘလောက်ပဲတပတ်တစ်ခါကဘုရားကြောင့်လာတတ်တတ်အိမ်မှာပဲနားထောင်ထောင်ရှေးဥစွာသောမြတ်တာတယောက်နဲ့တယောက်မှကျွန်တော်ရော့ပြီဆိုလို့ရှင်ကျွန်တော်အသက်တာဘလုံးမှမကြီးထွားနိုင်ဘုန်းတော်မထင်ရှားနိုင်ဆိုနားလဲလို့ရပါတယ်ရှေးဥစွာသောမြတ်တာဖះကိုချစ်တဲ့မြတ်တာရော့ပြီဆိုလို့ရှိရင်ကိုကလောက်တာလုံနေဘာကြောင့်လုံနေရလဲကိုမသိတော့ဘာကြောင့်လုံနေရလဲမသိတော့ reason ကပြောင်းနေပြီလောက်တဲ့ထဲမှာမြတ်တာမပါတော့သူကလောက်တာပဲရှိအလောက်တော့ပြီးသွားဒါပေမဲ့မြတ်တာမပါတော့အတ္တတွေကပို့ပြီးတော့ထတ်ဆောင်ထတ်ဆောင်ထတ်ဆောင်လိုက်လာတာကိုတွေ့ရတယ်ဘုန်းတော်မထင်ရှားဘူးတန်ရှင်တော်ဝိညာဉ်တော်ကိုစိတ်နာစေတယ်အဲ့တော့ကကျွန်တော်တို့အသက်တာကျွန်တော်အသင်းတော်ဒီနေ့ကျွန်တော်တို့ရဲ့သင်ကြီးဖြစ်တဲ့ be filled with the holy spirit ဘယ်လိုလုပ်ဖြစ်နိုင်တော့မှာလဲ is too far from us ဆရာကြီးစတီဗန်လော့စန်ကဘယ်လိုပြောလဲဆိုလို့ရှင် be filled with the holy spirit ဆိုရဲသူအတိတ်ဘယ်လိုသူရှင်းပြတာလေးဖြစ်ပါတယ်We are now filled up with the Holy Spirit as though we get more of the Holy Spirit. Okay? တစ်ခါလည်းပြန်ဖတ်ပေးချင်ပါတယ် We are now filled up with the Holy Spirit as though we get more of the Holy Spirit. ကျွန်တော်တို့တွေကဝိညာဉ်တော်နဲ့ပြည့်တယ်ဆိုတဲ့အတိတ်ပဲဒီသူဘယ်လိုမျိုးဖွင့်လာလဲ။ဝိညာဉ်တော်တွေထပ်ရောက်လာတာကိုဝိညာဉ်တော်ပြည့်တယ်လို့ခေါ်တာမဟုတ်ဘူးတဲ့။ကျွန်တော်တို့အမြင်လို့ဆိုကြလဲဝိညာဉ်တော်ဆင်းကြွားတော်မူပါဝိညာဉ်တော်ဆင်းကြွားတော်မူပါဝိညာဉ်တော်ဆင်းကြွားတော်မူပါဆိုကြတယ်ဒါမှမပါအောင်ဒါပေမဲ့ဝိညာဉ်တော်ပြည့်ဖို့အတွက်အဲ့ဒါအဓိကချက်မဟုတ်ရှိသေးတယ်အနှက်ဆိုင်ရသူကျွန်တော်ကိုဆွဲခေါ်ပါနော်တာရွေတိုးပြီးသိကျင်တယ်ဒါလဲအဲ့စကားကြည့်တကယ်အနှက်အဓိပ္ပာယ်ကတော်တော်နတ်တာဗျဒါကိုကျွန်တော်တို့ဘယ်လောက်ထိသဘောပေါက်ကြလဲတော့မသိဘူး။ထားလိုက်ပါတော့။ကျွန်တော်အခုနဒီဆရာကြီးပြောတဲ့စကားမဆုံးသေးဘူး။ကျွန်တော်ဆက်ပြောပါမယ်။သူပြောတဲ့ဟာကဝိညာဉ်တော်ကိုထပ်ရနေခြင်းကဝိညာဉ်တော်ပြည့်ခြင်းလို့မဆိုလို့ဘူး။ဒါပေမဲ့ဘာလဲဆိုတော့သူဘာလို့ဆက်ပြောလဲဆိုရင် The whole issue is the Holy Spirit gets more of us. Reverse ပြန်ရအောင်။ The Holy Spirit gets more of us ကျွန်တော်တို့ကအခုကလူတွေဘယ်လိုလဲဆိုတော့ဝိညာဉ်တော်နဲ့ပြည့်ဖို့အတွက်ဆိုကိုကထပ်တောင်းနေတာနော်အဲ့ဒါကဝိညာဉ်တော်နဲ့ပြည့်ဖို့မဟုတ်တဲ့ဒါမှဗျောင်းမြန်နေသူကဘာလဲဆိုကိုကဝိညာဉ်တော်ကိုများများပေးပလိုက်တာ It's totally reverse လို့သူကပြောတယ် That's why Stephen Lawson ပြောတယ်ထားလိုက်ပါတော့ကျွန်တော်တို့ဒီဟိုဒီစဝိုင်းပုံတစ်ခုမှာ 10% အစိတ်ကလေးတစ်ခုဘိမုံဟိုလှိလိုက်လို့အစိတ်လေးတခုပီဇာလှိလိုက်လို့အစိတ်လေးတခုကျွန်တော်ကြည့်ကြည့်မယ်ဆိုရင်အဲ့ 10% ကဝိညာဉ်တော်တစ်ပါးကျွန်တော်ပေးပြီးတော့ကျန်တဲ့ 90% portion ကြီးကကျွန်တော်ကိုဇာတိကိုအခွင့်ပေးနေပြီးတော့မှဝိညာဉ်တော်ကျွန်တော်ထဲမှာလှုပ်ပါလို့ကျွန်တော်ခေါ်နေလို့ရှင် Okay how many percent the holy spirit get only 10% ပဲသူရတာ10% ပဲရှိနေတဲ့ portion လေးကိုပဲကျွန်တော်ကပေးပြီးတော့အဲ့ဒီမှာပဲသူ့ကိုထပ်ဖြည့်ခဲ့တယ်ဒါပေမဲ့ 90% ကကျွန်တော်ဘယ်အောင်ပေးထားလဲဇာတိကိုပေးထားတာ Then how can we fill with Holy Spirit it's not possible ဒါဆရာကြီး listen ပြောတဲ့အတိတ်ပဲကိုကျွန်တော်နားလဲစီတာဖြစ်တယ်ဒါပေမဲ့ကျွန်တော်တို့က
90% or 100% ကိုကျွန်တော်ကလုံးဝကျွန်တော်တို့ရဲ့ the whole total ကိုကျွန်တော်တို့ကဝိညာဉ်တော်အတွက်အပြည့်ဝပေးတဲ့အချိန်မှာ then it is possible to be filled with the spirit ဒါမျိုးနားလည်ရပါနားလည်ရပါတယ်ကျွန်တော်တို့အသင်တော်ဒီနေ့သင်ကဒါတကယ်အရန်ကိုကျွန်တော်တို့လိုအပ်နေတဲ့သင်းလိုပဲကျွန်တော်လည်းမြင်ပါတယ်ဘာကြောင့်လဲဆိုတော့ဝိညာဉ်တော်နဲ့ပြည့်ဖို့ဆိုတာကျွန်တော်ဒီတိုင်းတစားစားအော်လို့မရဘူးဗျဘုရားပုံမှန်လာရှိခိုးလည်းမရအောင်ဒါပေမဲ့ကျွန်တော်တို့ကိုကျွန်တော်တို့ဝိညာဉ်တော်ဘုရားကျွန်တော်ကိုဥဆောင်ပါအဲ့ဒါကဘာကိုပြောနေလဲဆိုကျွန်တော်ဇာတိကိုကျွန်တော်တေခိုင်းနေတာတစ်ချိန်တည်းမှာဘာလို့ဆိုတော့သူတို့ကတူနေလို့မရတဲ့ဟာကြီးตุรุณีโลไม่เอาสอเบตุ้ยเทอริทอรีကိုကျွန်တော်ပို့ပေးมาလဲအခုနကအေဖတ်အော်ရာစာအဆုံးထဲမှာဝိညာဉ်တော်ကိုစိတ်နာစီတဲ့အကြောင်းအရာကိုကျွန်တော်တွေ့ရတယ်အေဖတ်အော်ရာစာအခန်းကြီး၄အဆုံးထဲမှာခသိန်းသောစိတ်တို့ချင်းစိတ်ဆိုးချင်းအမျက်ထွက်ချင်းအော်ဟိငေါငေါချင်းသူ့သည်ပြောင်းပြောဆိုခြင်းဆိုတဲ့အရာတွေဝိညာဉ်တော်စိတ်နာစီတဲ့အကြောင်းရင်းဆိုတချို့တွေကရှေ့ရှေ့ဝေးဝေးတွေးကြတယ်အမြင်ကြီးနဲ့ရှောက်တွေးကြတယ်နော်မဟုတ်ဘူးဝိညာဉ်တော်ကိုစိတ်နာစီတဲ့အကြောင်းရင်းတွေကျွန်တော်တို့အထဲမှာပဲရှိနေတယ်ကျွန်တော်တို့ရဲ့လက်တကန်းတော့မဟုတ်ဘူးနော်ကျွန်တော်တို့ရဲ့အထဲမှာပဲရှိနေတယ်ဘယ်အချိန်မှလဲဆိုဇာတိကိုကျွန်တော်အခွင့်ပေးနေတဲ့အချိန်မှဒါပဲမိတ်ဆွေရဲ့ဘီးနားမှာအခုထိုင်နေတဲ့သူဒီမိတ်ဆွေအင်္ဂါချင်းဖြစ်တယ်မိတ်ဆွေချစ်ရမယ့်သူဖြစ်တယ်ကျွန်တော်ချစ်ရမယ့်သူဖြစ်တယ်သူတို့စိတ်နာအောင်ကျွန်တော်တို့ပြောဖို့တည်းဒီသင်းတော်မှာကျွန်တော်ထည့်ထားတာမဟုတ်ဘူးသူတို့ရဲ့အသေးပြတ်အောင်ပြောဖို့တည်းကျွန်တော်တို့ဒီသင်းတော်ထဲမှာထားထားတာမဟုတ်ဘူးအကယ်၍အဲ့လိုမျိုးကျွန်တော်လုံနေပြီဆိုလို့ရှိရင် Zen ကျွန်တော်တို့ဝိညာဉ်တော်ကိုစိတ်နာစေတာပဲဒါဝိညာဉ်တော်ကိုစိတ်နာစေနေပြီအဲ့ဝိညာဉ်တော်ကိုစိတ်နာစေတဲ့လူသည်ဘယ်လိုများဝိညာဉ်တော်နဲ့တော်ပြည့်လို့ရမလဲဝိညာဉ်တော်စိတ်တောင်းနာနေတာနေရာတော့ရှိတာတော့တည်တည်လေးမပြောနဲ့သူကအဲ့ရှိရဲ့တည်တည်လေးမှတော့သူတော်တော်ကိုနာနေပြီတော်တော်ကိုနာနေပြီကျွန်တော်အသင်းတော်ဒီလိုမျိုးဖြစ်ဖို့တည်းယေရှုခရစ်တော်အသွေးတော်နဲ့ရွေးဝဲထားတာမဟုတ်ပါဘူးဝိညာဉ်တော်ကိုစိတ်နာစေဖို့အတွက်ယေရှုခရစ်တော်ရဲ့အသွေးတော်နဲ့ရွေးဝဲထားခြင်းမဟုတ်ဘူးဒါပေမဲ့ဝိညာဉ်တော်နဲ့ပြည့်ဖို့အတွက်အသင်းတော်ဒီယေရှုခရစ်ရဲ့အသွေးတော်နဲ့ရွေးဝဲထားတာဖြစ်တယ်ယေရှုခရစ်တော်ပြန်လာတဲ့အချိန်မှာချီဆောင်မဲ့အသင်းတော်သည်အညစ်အကြေးတင်ခြင်းအသေးအရေးတွန့်ခြင်းနဲ့ကင်းတဲ့အသင်းတော်ကိုချီဆောင်မှာဖြစ်တယ်အဲ့တော့ကြောင့်မလို့ဝိညာဉ်တော်ဒီယခုချိန်ကာလမှာနှုတ်ကပတ်တော်နဲ့အသင်းတော်ကိုပြုပြင်နေတယ်စေချောနေတယ်ဒါကိုကျွန်တော်တို့မသိလိုက်မသိပါဘာမသိကြိုးကြုံပြုလို့မရဘူးငါနဲ့မဆိုင်ဘူးဆိုပြီးဘေးထွက်ပြီးတော့ပွဲကြည့်စင်ကနေထိုင်ကြည့်နေလို့လည်းမရဘူးအဲ့ဒီချိန်မဟုတ်တော့ပါဘူးမင်းဆွေငါတို့အတူတူကြီးထွားကြမယ်ငါတို့အတူတူကြီးထွားကြမယ်နင်ကဓာသွေးကြောက်ဆိုငါကဓာငါတို့နှစ်ယောက်ပုတ်တိုက်တဲ့အခါမှာငါလဲပုတ်နေနေလဲပုတ်နေဒါမဲ့ငါလဲထက်လာတယ်ယေရှုခရစ်ရဲ့ကြီးထွားခြင်းကတသက်သာလေးနော်ဘယ်တော့မှမကြီးထွားအောင်မင်းစေမကြီးထွားအောင်တသက်သာခြင်းတော့လေဒီတော့ဘုရားသခင်ခေါ်တာတာမဟုတ်လို့ပဲကျွန်တော်ဖော်ပြခြင်းပါတယ်ကျွန်တော်ရဲ့အသင်းတော်ဥကောင်းသည်ယေရှုခရစ်တော်ဖြစ်ပါတယ်ကျွန်တော်တို့အသင်းတော်ရဲ့ management run ပုံစံဒီ theocracy system ဖြစ်ပါတယ်ဖျားထိတ်ဆုံးမှရှိတယ်သူ့ရဲ့သဘောသူ့ရဲ့အမြင်သူ့ရဲ့အကြံစီသူ့ရဲ့အလိုတော် ਨੇ ကျွန်တော်သွားရမှာဖြစ်ပါတယ်ယုံကြည်သူချင်းဒီအင်ကာချင်းတွေဖြစ်တယ်အလုပ်လုပ်သူချင်းဖြစ်တယ် co-workers ဖြစ်တယ်အသင်းတော်ကိုယေရှုတင်ပါတယ်တင်းဥစရာတွေကိုရမ်းချစ်တဲ့အတွက်ကြောင့်လို့ယေရှုတင်ပါတယ်။ဒါမှတစ်ချိန်တည်းမှာပဲသတိပေးခြင်းပါတယ်။တင်းဥစရာတွေကိုလိုတာထပ်တော့ပို့ပြီးတော့မချစ်ကြပါနဲ့။လိုတာထပ်လဲပို့ပြီးတော့အလိုမလိုက်နဲ့လေနော်။ဘာကြောင့်လဲဆိုရင်ကျွန်တော်တို့အတွက်ဟိုတိဆောက်စရာမဖြစ်တော့ရင်မကောင်းဘူး။because we are to build each other you know each other so အဲ့လိုမြင်လို့ရှိရင်တယောက်နဲ့တယောက်တိဆောက်ပေးကြဖို့ပဲဖြစ်ပါတယ်နောက်ထပ်စေးထုတ်ရဲ့တစ်ချက်ရှိသေးတယ်တင်းဥစရာဆိုတာတဲ့ဖယားခင်ခံထားတဲ့လူဖြစ်တဲ့အကြောင်းမလို့တဲ့သူဘာမှပြောလို့မရဘူးတဲ့အဲ့ဒါတမာတရားနဲ့မညီဘူးကျွန်တော်ပြောတာမလေးစားလို့ပြောတာမဟုတ်လားသူ့ရဲ့ role ကို respect မပေးရလို့ကျွန်တော်ပြောတာမဟုတ်နော် yes
ကျွန်တော်တို့ကတယောက်နဲ့တယောက်ရဲ့ role ကို respect ပေးရမယ်။သင်းဥစရာဒီလေအသင်းသားရဲ့ role ကို respect ပေးရမယ်။အသင်းသားဒီလေသင်းတော်လူကြီးရဲ့ role ကို respect ပေးရမယ်။ We respect each other. ဒါမဲ့ Pastor is not God. Pastor is not king. Pastor is not boss. ဒါလေးကိုသဘောပေါက်လို့ရှိရင်သင်းဥစရာလေကျွန်တော် co-workers ပါပဲ။အသင်းတော်လူကြီးလေ co-workers ပါပဲ။ကျွန်တော်တောင်းနဲ့တောင်းပြုတ်ပြင်းပြီးတိဆောက်ပေးပြီးတော့အမြင်မတော်တာရှိရင်ပြောဖို့ပဲဖြစ်ပါတယ်။တင်းဥစရာဆိုပြည့်စုံနေတာမဟုတ်တာဒီလူကဘုရားပိတ်သိပ်ပြီးတာလူတရားရခင်တော့မှန်မှန်မအောင်မေးစေတရားရခင်တော့မှန်မှန်မအောင်ဒါပေမဲ့ကျွန်တော်တို့ကသူ့ကိုဘုရားသခင်ဒီနေရာမှာနှုတ်ဘတ်တော်ဘုရားသခင်ဆေးလို့ဖို့အတွက်ခံထားတဲ့သူဖြစ်တော့ကြောင်းကျွန်တော်တို့ respect ပေးရမယ်။ဘာလို့လဲသူပြောတဲ့စကားဒီသူ့စကားမဟုတ်ဘုရားသခင်စကားဖြစ်တော့ကြောင်းကျွန်တော် respect ပေးရမှာဖြစ်တယ်။ဒါပါပဲဆိုတော့ကျွန်တော်တို့တယောက်နဲ့တယောက်အင်ကာချင်းတွေ co-worker တွေဖြစ်တဲ့အခါမှာတယောက်နဲ့တယောက် respect နဲ့တယောက်နဲ့တယောက်မေတ္တာနဲ့တိဆောက်ပေးဖို့ဖြစ်ပါတယ်တယောက်နဲ့တယောက်နာကျင်စေဖို့မဟုတ်ဘူးတယောက်နဲ့တယောက်ဖြိုချပြီးဖြက်စီးဖို့မဟုတ်ဘူးတယောက်နဲ့တယောက်တိဆောက်ပေးဖို့ဖြစ်ပါတယ်နောက်ချက်လေးကကျွန်တော်တို့ရှေးဦးစွာသောမေတ္တာကျွန်တော်တို့မလျော့ဖို့လိုတယ်ကျွန်တော်တို့အသင်းတော်မှာပါဝင်နေရလှုပ်ဆောင်နေရခြင်းသည်ဘာကြောင့်ကျွန်တော်တို့လှုပ်နေရလဲဆိုတော့ကျွန်တော်ကောင်းကောင်းသိဖို့လိုပါတယ်ယေရှုခရစ်ကျွန်တော်တို့အသက်တာထဲမှာကျွန်တော်အသင်းတော်မှာပြုတဲ့ယေရှုတော်ကိုတည်ကျွမ်းခြင်းနဲ့ကျွန်တော်လှုပ်ဆောင်ဖို့လိုပါတယ်။နံပါတ်၄တစ်ချက်လေးကအသင်းတော်မှာကျွန်တော်လှုပ်ဆောင်တဲ့အခါမှာကျွန်တော်ဇာတိကိုသိပြီးတော့ဝိညာဉ်တော်ကိုကျွန်တော်ညာမှာကျွန်တော်တို့ကိုပေးပြီးတော့ဝိညာဉ်တော်နဲ့ပြည့်စုံဖို့ဖြစ်ပါတယ်။ဒါတွေအားလုံးကိုကျွန်တော်ဘယ်ချိန်ထိလှုပ်ရမလဲဆိုလို့ရှိရင်နံပါတ်၁ချက်ကယေရှုခရစ်ရဲ့ပမာဏအတိုင်းပြည့်ပြည့်စုံတဲ့ပမာဏအထိရောက်တဲ့အထိနောက်ချက်ပါလဲဆိုသူကျွန်တော်တို့ကိုချီဆောင်ဖို့ပြန်လဲကြွားလာတဲ့အထိတောင်ကျွန်တော်လုံးဝမဖြစ်တဲ့ဒါကျွန်တော်တို့ပေးထားတဲ့တာဝန်ဖြစ်ပါတယ်ကျွန်တော်တို့ရဲ့ identity ဖြစ်ပါတယ် This is the uniqueness of the ecclesia so about the church of Christ နောက်ကိုနေပြည့်တဲ့မွေးနေ့အတွက်ကျေးဇူးတော်ကိုချီးမွမ်းပါတယ်တာ၍အနာဂတ်မှာဖခင်သခင်ဘုန်းတော်နဲ့တူယေရှုခရစ်ဦးကောင်းတည်သောယေရှုခရစ်ကိုဝန်ခံလျက်တာ၍ကြီးထွားတဲ့အသင်းတော်ဖြစ်ပါမိကြောင်းဆုတောင်းမြတ်တာပို့သားပါတယ်လို့ကျွန်တော်တလုံးတော်ရတဲ့ဆုတောင်းကြရအောင်ဖျားခင်နာမတော်ကိုချီးမွမ်းပါれကိုရောကိုရောကျွန်တော်တို့ကိုဒီယေရှုခရစ်တော်ဒီဥသောအသင်းတော်ရဲ့ခန္ဓာကိုယ်တွေမှာထည့်ထားတာကကိုရောဘုံအတွက်ဖြစ်ပါれကိုရောကျွန်တော်တို့ရဲ့တညညွတ်ထဲအတူတူယေရှုခရစ်ရဲ့ပမာဏတည်တိုင်အောင်ပြည့်စုံတဲ့ကြီးရင်တဲ့လူပမာဏတည်တိုင်အောင်ကြီးထွားဖို့အတွက်ဖြစ်ပါれကိုရောဖျားခင်ကျွန်တော်တို့အထက်မှာရှိတဲ့စာတီတွေကိုခွင့်ပေးတဲ့အရာတွေပဲဝိညာဉ်တော်အတွက်နေရာနည်းနည်းလေးပဲပေးတယ်ဝိညာဉ်တော်အခွင့်မပေးတဲ့အရာတွေစာတီသဘောတွေလွှမ်းမိုးတဲ့အရာတွေဝင်ချောက်ရတောင်းမှန်ပါလေခေါ်တော့ဒီနေ့နှုတ်ကပတ်တော်ကဖော်ပြတဲ့တကယ်အသင်းတော်ရဲ့သွေမြင်လက္ခဏာကိုကျွန်တော်တို့ကနားလဲစေသောကြောင့်ယေရှုတင်ပါတယ်ကျွန်တော်တို့တယောက်နဲ့တယောက်သာ၍တမာတရားနဲ့တကယ်တမာသဘောနဲ့ဘုရားသခင်ကိုယ်ရဲ့နှုတ်ကပတ်တော်သဘောတရားနဲ့ကျွန်တော်တို့ကိုတယောက်နဲ့တယောက်မြင်စေပါမိကြောင်ကျွန်တော်ဉာဏ်စီတွေကိုကိုယ်တော်ဖွင့်တော်မူပါကျွန်တော်တယောက်နဲ့တယောက် cross ဖြစ်အောင်လှုပ်ထားတဲ့စာတန်းရဲ့လှုပ်ရတဲ့ကျွန်တော်ရဲ့ဇာတိသဘောတွေကျွန်တော်တယောက်နှိမ်မချနိုင်အောင်မာနကြီးအောင်လို့လှုပ်ထားတဲ့အရာတွေအားလုံးယေရှုခရစ်နာမ၌ပယ်ဖျက်ပေးပါမိကြောင်ဆူတောင်းပါလေကိုယ်တော်ကိုယ်တော်ပြန်လာတဲ့အချိန်မှာကျွန်တော်တို့အရေးတွေတွန်းပြီးတော့ညစ်ပတ်နေတဲ့အသင်တော်မှာဖြစ်ချင်ပါဘူးကိုယ်တော်ဒီ29နှစ်တည်းတည်းပို့ဆောင်ခဲ့တဲ့ဖခင်ရဲ့ကျေးဇူးကိုချီးမွမ်းပါတယ်ကျွန်တော်တို့ပြည့်စုံလို့မဟုတ်ပါဘူးကျွန်တော်တို့ကိုဆွဲခေါ်နေတဲ့ဖခင်မြတ်တာတို့ကျေးဇူးတင်ပါတယ်ဒါပေမဲ့ကိုရောမြတ်တာကိုသိခြင်းနဲ့ရှေးစွာမြတ်တာမလျော့ဘဲနဲ့ကျွန်တော်တာ၍အသင်းတော်ထဲမှာအစီခံလေးပါဝင်နိုင်မှာမကြောင်ဆူတောင်းပါတယ်ကိုရောကိုရောပြန်လာတဲ့အခါမှာတကယ်အလှပါတဲ့တတော်သမီးအနေနဲ့ယေရှုခရစ်တော်ကိုပြင်ဆင်လဲစောင့်နေနိုင်မှာမကြောင်ကျွန်တော်အသင်းတော်တို့ဆူတောင်းတဲ့အခါမှာအသက်ရှင်ကောင်းမြတ်တော်မူသောယေရှုဖခင်ရဲ့နာမတော်မြန်နိုင်ယုံကြည်လေးမဲ့ခြင်းနဲ့ဆူတောင်း၍အနံ့ကြပါ၏ပါအာမင်